ထုတ်လို့ရဲ့ပွဲဥဒ္ဒတ်စကားလေးပေါ့နော်သူ့ရဲ့ဆရာကိုခန့်ရဲ့ပြီးတော့သူ့ရဲ့စီနီယာသူ့လေးစားရတဲ့အမတွေဖြစ်တယ်မခိုင်ကြီးတို့မခိုင်ကြီးတို့ရဲ့အထုတ်လို့ကြီးကပထမအဆုံးပွဲဥဒ္ဒတ်ကားလေးမဟုတ်လို့နေတက်ဖြစ်တာပါအဲသူတို့အခုတော့စူးစမ်းနေကြတော့ပေါ့နော်သခုံတစ်ဖွဲ့လုံးနဲ့ရန်ပင်မခံပြီးတော့ရန်စူးစမ်းနေကြတယ်ယုံတင်ရဲ့လို့ပြိတ္တတဲ့သူကြလေးဖြစ်အောင်ပေါ့နော်ခန်းစားချက်အစ်ကလေးဖြစ်အောင်သူတို့အဆုံးစူးစမ်းနေပါတယ်အဲယုံဟိုအတွေ့အကြုံကြီးရော်လေအဲ့လိုသူတို့ကားရိုက်တစ်ခုတိုင်းတစ်ခုတိုင်းမှာအမြင်နဲ့အတွေ့အကြုံအစ်တေရတယ်ရနိုင်သူကအမြင်ကိုယ့်ကိုအဲ့လိုဖော်တော်ကြီးတစ်ခုလိုသတ်မှတ်တယ်အကုန်လုံးညာသလောက်ပညာတွေအကုန်လုံးအဲ့လိုစုပ်ယူရပေါ့နော်အဲ့လိုမျိုးဆိုတော့အခုလည်းအဲ့လိုပညာသစ်တွေလည်းတင်နေပဲဒါပါဆိုဒီဝင်းမုံဇက်ကောင်ဆိုင်ကလည်းသူတို့တကယ်ဟိုမလုံးသူ့ရဲ့ဇက်ကောင်ဆိုင်ဖြစ်နေပေါ့နော်အဲ့တော့သူတို့အများကြီးလည်းတင်ယူလေ့လာနေပါတယ်ဟုတ်ငါလည်းသူကအဲ့လို method acting ကို practice လုပ်တဲ့ဟို actor ပေါ့နော်အဲ့ခါကျတော့ဟိုသူတို့ကိုအဓိကတော့အမှန်ဆိုသူတို့နည်းနည်းစိမ့်နေကြမှာမဆိုကြောင်းကြားတစ်ခုပဲရိုက်ခူးတာဆိုတော့လေဟိုသူကအဲ့လိုလူတိတ်မခင်နေသူကရှိန်တက်တယ်ကြောက်တက်တယ်ပေါ့နော်ဘသူဖြစ်ဖြစ်အဲ့လို actor တိုင်းကိုကိုနဲ့မဆုံမှုတဲ့ actor နဲ့ဆိုရင်သူကနည်းနည်းကြောက်အဲ့လိုဟိုနည်းနည်းလူကြောက်တက်တဲ့အဲ့လိုတိုက်မျိုးဒါပေမဲ့အရန်ကောင်းသွားတာတစ်ခါကျတော့သူတို့အရှိန်မှာ method acting ကိုMr. Terry Blue နဲ့အဲ့လိုနှစ်ပတ်လောက်ပေါ့နော် training လုပ်လိုက်တဲ့ခါကျတော့အဲ့ဒီ training တွေမှာပါတဲ့ actor တွေအကုန်လုံးကတောင်းတောင်းအရန်ရင်းနှီးွားကြရပေါ့နော်တယောက်တောင်းတဲ့တယောက်ချမ်းတည်သွားတယ်အဲတယောက်နဲ့တယောက်စိတ်ချနေအကုန်မတည်သွားကြရပေါ့နော်တည်သွားတော့ကိုစံနဲ့မှမဟုတ်ဘူးကျန်တာပါတဲ့လူမခင်ဒီစင်တော့ဗောမ UK တော့ဗောကိုရဲနောင်ကိုမင်းညိုအဲ့လိုမျိုးပေါ့နော်ပါတဲ့ဇူးဇူးလေးပေါ့နော်ခေတ်လေးတောင်ဇူးဇူးလေးအစသူတို့ကြားထဲမှာအဲ့လို chemistry တွေကကြိုပြီးတိဆောက်ပြီးသားဖြစ်သွားပြီးတော့ဟိုတေးဆောင်ရတာကိုကောင်းသွားတာပေါ့သူကလေသူ့ဘက်မှာအမြင်နဲ့ဖေးရောင်းမှအကြီးမမျှော်လင့်တတ်ဘူးဘာလို့ဆိုအရင်မျှော်လင့်ထားလို့ရှိရင်ဟိုမျှော်လင့်တဲ့အရာတွေကဖြစ်မလာလို့ရှိရင်သူကစိတ်ညစ်ရတယ်လေအဲကြောင့်သူကအမြင်နဲ့ဖြစ်လာတော့မှပျော်လိုက်တယ်ဟုတ်ကောင်းပါတယ်ဘာလို့ဆိုရင်နိုင်ငံထဲမှာဆိုရင်အော်စကာထုရမှာမဟုတ်တာတော့ Golden Globe ပြီးတော့နောက် Emmy ရောအများကြီးပဲပေါ့နော် Critics Awards တွေရောဘာတွေရောရှိတာဆိုတော့အခုသူတို့ရှိမှလဲ Suit Title တွေပိုများလာလေလေနောက်ထပ်ပို့ပြီးတော့သူတို့အတွက်ဟိုလိုစူးစမ်းဖို့ပေါ့နော်စူးစမ်းဟိုရုပ်ရှင်သမားတွေအတွက်ထပ်ပြီးစူးစမ်းဖို့အားတွေပိုရှိလာအောင်ပေါ့